နောကံဘယ်စုပန်ရဲ့ကံဉာဏ်ဝရိယလည်းအားကောင်းပါတယ်အတဲ့ကကုသိုလ်ကံကလည်းချီးမြှောက်တတ်မယ်ဆိုရင်တော့ဒီပုဂ္ဂိုလ်မကြည်ဝလားကြည်ဝမလားဧကံကိုယုံပြီးတော့ရောက်ကြတော့မိခင်ဖခင်များကဒါကိုအတိတ်ကကုသိုလ်ကံကြောင့်မလို့မိခင်ဖခင်ရဲ့ဝါကြတဲ့ပရိသတ်တွေခလို့ချမ်းသာကြွယ်ဝတဲ့တရေသားလေးတရေသမီးလေးဖြစ်တယ်ဒါပေမဲ့ပိဿုပန်တဲ့တဲ့မှာမိမိရဲ့ကံဉာဏ်ဝရိယကာယကံဆိုကာယကံဝစီကံမနောကံဉာဏ်ဆိုတာကတော့ဘယ်ကုံဘလောက်လောင်းရင်ဘလောက်ကျမ်းမဘလောက်လောင်းရင်ဘလောက်ကျမ်းမလို့တွေ့ရတာကဉာဏ်ဟာမနဲ့အစောကြီးဈေးကံလေးတွေပွဲလို့ညနေကျမှဈေးပိလို့စားလေအပြင်လုံးလဝရိယကြီးမားစွာနဲ့ကြိုးစားအားထုတ်ရခြင်းဆိုတဲ့ဝရိယကံဉာဏ်ဝရိယပြောပါလိုက်ဒီကံဉာဏ်ဝရိယသုံးမျိုးဟာပိဿုပန်ကြီးပွားခြင်းအကြောင်းတရားပဲအတိတ်ကကုသိုလ်ကံတွေဘယ်လောက်ပဲရှိခြင်းပိဿုပန်ဉာဏ်ဝရိယမရှိရင်လည်းမွဲမှာပဲနော်ဒါကြောင့်အောင်မြင်ခြင်းနဲ့ဆိုရေလာမြောင်းပေးဆိုတဲ့အတိုင်းအတိတ်ကကုသိုလ်ကံချီးမြှောက်လိုက်လို့ချမ်းသာကြွယ်ဝတဲ့မိခင်ဝါကြတဲ့ပဋိသန္ဓေခတရေသားလေးသမီးသမီးလေးဖြစ်လာတယ်ဟာရင်လူဘဝရောက်တဲ့အခါကျတော့ပညာကိုကောင်းကောင်းမသိဉ္ဇဉ်ဘူးအမိကြအမိသားကောင်းကြကောင်းစားသူ့ပြငါမပြငါပြသူမပြောရွတ်ထေမုံကုတ်ရွတ်ကွမ်ပလစ်စုထောင်ပန်းခွေချီမုတ်တဲ့ပြုံးပြလက်ပြန်တတ်တိုင်းသေးပန်းဘယ်နေရာမှသုံးစားလို့မြမိဘရဲ့အမွေအနှစ်မိဘရဲ့ချမ်းသာမှုကိုဇေရစ်ပြီးတော့မှတောက်လိုက်စားလိုက်မူလိုက်ယူလိုက်ပျော်လိုက်ပလိုက်မော်လိုက်ကျွမ်းလိုက်ဆိုင်ကကြီးတဝီဝီနဲ့ရှိုးထုတ်လို့ဟာလို့ဖွန်ကြောင်မို့လောက်ဘေးတိုင်ဘူးပြောဘေးကုံအပယ်သွားဖိပုံနဲ့အချိန်နဲ့ကုံခိန်းကစားနဲ့အချိန်နဲ့ကုံအရွယ်တွေကရောက်လာပြီးဆယ်တန်းလာအောင်ပြီးတက္ကသိုလ်လည်းပွဲရပြီးဂိမ်းပိုးတွေဗိုင်းရပ်စ်တွေကအုံနောက်တဲမှာတကားလည်းပဲလွှမ်းမိုးနေတယ်လူမှုရေးလည်းဘာမှနားမလဲဘူးစီးပွားရေးလည်းဘာမှနားမလဲဘူးနိုင်ငံအရေးလည်းဘာမှနားမလဲဘူးယနေ့လူငယ်လေးတွေဖြစ်နေပုံများဘုန်းကြီးတို့အနာဂတ်သာသနာတော်အနာဂတ်တိုင်းပြည်အတွက်ကြည်ရင်လေးတယ်ဘုန်းကြီးတို့မျိုးဆက်ပြတ်သွားမှာတော့မှမျိုးဆက်ဆိုတာလူသားမျိုးဆက်တက်ကိုအသိဉာဏ်ပညာရှိနဲ့ပြည့်စုံတဲ့မျိုးဆက်အမျိုးဘာသာသာသနာကိုစောင့်ရှောက်နိုင်တဲ့မျိုးဆက်တိုင်းပြည်ကိုပခုံးမြောင်တာဝန်ထမ်းဆောင်ခြင်းတဲ့မျိုးဆက်တိုင်းပြည်ကိုချစ်မြတ်လို့တဲ့မျိုးဆက်အဲ့ဒီမျိုးဆက်မျိုးတွေပြတ်သွားမှာကိုဘုန်းကြီးဆိုရင်လည်းလို့ပြောတာလူပေါ်လူစွာမျိုးဆက်ကတော့ပေါ်မှာပေါ့ဗျာဟုတ်မလားအဲ့ဒါကြောင့်အမေတို့ဘေတို့သားတို့သမီးတို့တို့အားလုံးတော်ကတော့တိုင်းပြည်ကိုတကယ်ချစ်တဲ့မျိုးဆက်တွေဖြစ်လာဖို့အများကြီးမလုံလားလို့လားထောက်တော့စားစားမုံမူယူယူပြောပြောပါပါမော်မော်ကြွကြွသွားသွားလာလာတကယ်အရွယ်မရောက်သေးတဲ့ကလေးတွေကဂိမ်းနဲ့အချိန်နဲ့ကုန်အရွယ်ရောက်တဲ့ကလေးတွေကယာမားနဲ့အချိန်ကုန်တယ်ဖုန်နေကြောင်လိုက်ရန်ကုန်ကကလေးတွေပြောပါတယ်ဘယ်ကကလေးတွေလဲအဲ့လိုခန်းကြောင်ကြောင်ကလေးတွေတို့တောင်ကုန်မှာရှိသလားဟဲ့ရှိလားလို့ရှိတယ်အေးရှိလဲနားဖောက်ပြီးသားဖြစ်တော့ပေါ့ဒါကြောင့်တိုင်းပြည်ရဲ့အနာဂတ်ဟာယနေ့လူငယ်တွေရဲ့သဘောမှာမရှိလားရှိလားဒါကြောင့်မလို့ငယ်စဉ်ကတည်းကကလေးတွေကိုပညာရည်တို့ကောင်းကောင်းကြီးသင်ပေးတာဖို့မလုပ်လားလို့လားလူတယ်အများကြီးသင်ပေးကြပါအဲ့တော့တို့အားလုံးတော်ကောင်းတို့မှတ်သားပါနာမန်ကုသိုလ်ကောင်းမှုဆိုတာကတော့ဘုရားသားအကြောင်းတက်တဲ့ကုသိုလ်ကောင်းမှုဟာဟောအာကုသိုလ်ကိုမပယ်တတ်နိုင်ဘူးဒါကြောင့်မန္လိကာမေပြတခါကျတော့ရှင်မင်းကောသလမင်းကိုသွားပြီးတော့လိမ်မိရှင်မင်းကောသလမင်းကိုဘာလုပ်မိလဲလိမ်မိတာလိမ်နာကတခြားလားအကြောင်းတရားလားအကြောင်းတရားပဲလိမ်နာအများကြီးလားတခါတည်းလားတခါတည်းလိမ်လိုက်တာဗျကုသိုလ်ကောင်းမှုပြုတာကတရရလားနေတိုင်းလားတစ်ချိန်နဲ့လားအချိန်ချင်းလားလိမ်နေတာအများကြီးလားတခါတည်းလားအဲ့ဒါကိုယောဂီတို့ရေဒီအကြောင်းအကျိုးတွေကရှိထားတဲ့အခါကျတော့သေကံနဲ့မန္လိကာမိဖုရားသေကံနိလိမှာသူ့နားမှာအနိကတရားဓမ္မနဲ့စောင့်ရှောက်မဲ့သံဃာကလည်းမရှိအဲ့တော့မန္လိကာမိဖုရားရုတ်တရက်သေကံနိမှာဘာဖြစ်လာလဲဇာယတံဘေကဝေမပမန္တတမပိသဝေပတိတာရိနောဝတ္တဆောနကပြောကြတဲ့အကြောင်းကျိုးသိတဲ့ဉာဏ်ရောက်နိုင်သိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်
ညာမနဲ့ညာလဲကောင်းတာလို့ရင်ကောင်းကျိုးပေးတယ်မကောင်းတာလို့ရင်မကောင်းကျိုးပေးတယ်ကောင်းတာမကောင်းတာပြုခဲ့တာကအကြောင်းကောင်းကျိုးမကောင်းကျိုးရရှိတာကအကျိုးအလိုလိုလားအကြောင်းကျိုးလားဘဒုကမှဖန်ဆင်းထားတာမဟုတ်ဘူးနော်အကြောင်းဓမ္မကြောင့်ဘာပေါ်တာလဲချမ်းသာကြောင့်လုပ်ခဲ့ရင်ချမ်းသာကျိုးရမယ်ဆင်းရဲကြောင့်လုပ်ခဲ့ရင်ဒါဖြင့်လောကဓာတ်မှာချီးမွမ်းခံရလည်းမရှိဘူးလားကဲ့ရဲ့ခံရတာရောဒါဖြင့်ချီးမွမ်းခံရလည်းအလိုလိုလားအကြောင်းကျိုးလားကဲ့ရဲ့ခံရတာလည်းအသက်ရှည်ရတာလည်းအသက်တူရတာလည်းယောဂဝေဒနာထူရတာလည်းယောဂဝေဒနာကေးရတာလည်းချမ်းသာရတာလည်းဆင်းရဲရတာလည်းအကြောင်းဓမ္မကြောင့်ဘာဖြစ်တာပုဂ္ဂိုလ်တဦးတယောက်တတ္တဝါတဦးတယောက်ဖန်ဆင်းတာဟုတ်သလားအခုတော့မဟာပြမကပဲဖန်ဆင်းတာလို့ခရစ်တော်ကပဲဖန်ဆင်းတာလို့သာဝရဘုရားကပဲဖန်ဆင်းတာလို့အာလာကပဲဖန်ဆင်းတာလို့ကွာရင်ဥတ္တိပွားလက်ချက်မိစိုင်းပါပါဟာရိကရစ်နာဘောရမေန္ဒရာ30နမဲဘိုးဘိုးအောင်ဘုံမင်းကောင်ကပဲဖန်ဆင်းပေးတာလို့အဲ့ဒီမန်သေးကြီးဝါရတွေနဲ့အယူတွေမှားနေတာလောကမှာမရှိလားရှိလားအဲ့ဒီအယူတွေမှားတဲ့ဓမ္မဒုက္ခတော်ကောင်းတွေပါသေးလားဟဲ့မှန်မှန်လိန်စမ်းွယ်ပါသေးလားဟဲ့မပါမဲတာမပါတာနော်မန္လေးကလူတွေရဲ့အိမ်တွေမှာဟိုနာနတ်အောင်ဒီနာနတ်အောင်ဟိုနာအောင်ဆွဲဒီနာအောင်ဆွဲတွေနဲ့မန္လေးကအိမ်တွေမှာရှိတယ်တောင်ကူမှာကတော့သူတော်ကောင်းတွေစုဝေးရာရဆိုတော့ဘယ်ရှိမလဲရှိလားဟောအယူမားတာကတပြည့်လိန်နာကတပြည့်ကုသိုလ်များရမလားတရားပွဲလာပါတယ်ဆိုမှလိန်နာကြွယ်အချိန်ချိန်ပဲတခါလိန်လို့ဘူးတစ်ချက်ထွက်ကြီးဆိုရင်လေသူတို့မျက်နှာကြက်ဟင်းငါးသီးကတော့အမေခေါ်အောင်ပါဘူးတွေကြီးနေမှာပဲစင်ကြဟိုမှာမလိကမပြလိန်နာအများကြီးလားတခါတည်းလားတခါတည်းလိန်နာပြကုသိုလ်ကနည်းနည်းလားအများကြီးလားအဲ့ဒါသင်္ကန်းနီးကြတော့သူတော်ကောင်းတို့ရဲ့ကုသိုလ်ကိုသတိရတာကောင်းတာဗောကုသိုလ်ကိုသတိရတာကောင်းတာကုသိုလ်ကိုသတိရနေရင်ကနေဟောလိန်ငယ်ညာကြတယ်လေတွားတယ်လေဟာငါရှင်မင်းကြီးလိန်ငယ်မိပါလားဟာငါရှင်မင်းကြီးလိန်ငယ်မိပါလားဆိုတော့အဲ့ဒီလိန်နာလေးတွားသတိလဲရလာဘာဆိုသိလဲသိရောအဝိဇ္ဇိ9ရက်ကြာသွားတယ်ဗျာအဝိဇ္ဇိဘယ်နှရက်ကြာအဝိဇ္ဇိဘယ်နှရက်ကြာလိန်နာအများကြီးလားတခါတည်းလားတခါတည်းလိန်နာကိုအဝိဇ္ဇိဘယ်နှရက်ကြာဒုက္ခတော်ကောင်းတွေကလိန်မှုသလားဟဲ့လိန်မှုသလားဟဲ့ဘယ်လောက်များလိန်မှုတော့ဘယ်လောက်လဲလို့များကြီးဟိုမှာတခါတည်းလိန်တာအဝိဇ္ဇိဘယ်နှရက်ဟိုအများကြီးလိန်တာအဝိဇ္ဇိဘယ်နှရက်တော့ဟိုလွတ်ရက်ကိုမရှိပါဘူးဗျာဒီတိုင်းဆိုလွတ်ရက်ကိုရှိသေးရလားဘဒါပြည့်ယောဂတို့အဲ့ဒီအာကုသို့လိန်ထားတဲ့အာကုသို့လေးတွေကိုပယ်တတ်နိုင်တာကလေအဲ့ဒီကုသိုလ်ကမပယ်နိုင်ဘူးကုသိုလ်ကသာဖရာသွားကြောင်းတဲ့ဖရာတဲ့ကြောင်းဆောက်ဆိုတဲ့ဒါနတိလသမဒပရိဒဝေယဝဆအဲ့ဒီကုသိုလ်ကသာလေပယ်နိုင်တယ်ဆိုရင်မန္တိကာမိပြအဝိဇ္ဇိကြစရာအကြောင်းဒါပြည့်ရင်ဒုတိယကမတ္တအဲ့ဒီအာကုသိုလ်ကိုပယ်တတ်နိုင်တာခုနကညာ3ညာညာမညာလဲပြောညာ3ညာပါလေလေကြောင်းကျိုးတည်တဲ့ညာဖြစ်ပြမြင်တဲ့ညာမညာဒါကြောင့်လောကကြီးမှာအစဉ်ပြေခြင်းမပြေခြင်းအရာအလုံးလို့ဒီအလိုလိုလားအကြောင်းကျိုးလားအကြောင်းဓမ္မကြောင့်အကြောင်းဓမ္မကြောင့်အကျိုးဓမ္မလို့ယောဂီတို့ဘုံဘုံတို့နားလည်တိုင်းဘယ်သူကိုဘယ်သူသွားတော့အပြစ်တင်မလဲဝေဖန်စရာပုတ်ကတ်စရာတိုက်ခတ်စရာပြစ်မှားစရာကရှိပါဦးမလားဟာအခုတော့ယောဂီတို့သူ့ဝေဖန်လိုက်ကိုယ်ဝေဖန်လိုက်သူ့ပုတ်ကတ်လိုက်ကိုယ်ပုတ်ကတ်လိုက်သူ့ပြစ်မှားလိုက်ကိုယ်ပြစ်မှားလိုက်နဲ့မလေးကြောက်စရာကောင်းလိုက်တာယောဂီတို့ရေကြာတော့လည်းပဲယောဂီတို့လောကမှာရှိတဲ့တဏ္ဍဝါတွေမှာအာကုသိုလ်ကိလေသာဇယိုက်စိုးတွေကများတာကကြာလေးမိုက်ရိုင်းလေးကြာလေးမိုက်ရိုင်းလေးကိုအဖေရွိုင်းမှမသိအမေရွိုင်းမှမသိထိုင်ဆဲနေတာဖေဖို့ကနေတော့လေဟုတ်ကဲ့လားဟိုလူဝေပန်းလိုက်ဒီလူပုတ်ကလိုက်ဟိုလူတိုက်ခိုက်လိုက်ဒီလူတိုက်ခိုက်လိုက်တို့နိုင်ငံမှာလည်းပဲနိုင်ငံရေးချိန်စာသင့်တယ်လို့များပြောရမလားမသိဘူး
နိုင်ငံသားတယောက်ရဲ့လောက်ပံခွင့်အခွင့်အရေးရှိတယ်ကိုကြိုက်တဲ့ပါတီကွက်ကိုလွတ်လွတ်လပ်လပ်ခွင့်ပေးလို့မရလားရလားအားပေးပါပေးပေါ်ပါပြီလေကိုကြိုက်တဲ့ပါတီပေးလွတ်လွတ်လပ်လပ်ဒါမဲပေးရတယ်မိမိကြိုက်တဲ့ပါတီကိုလွတ်လပ်လပ်မဲပေးဘာဖြစ်လို့သူများတခြားဟာသွားဆဲတယ်လဲဝေဖန်တယ်လေပုတ်ခတ်တယ်လေတိုက်ခိုက်တယ်လေအဲ့ဒါမလုပ်အောင်ဆိုလို့ကျင်တာဒီအာကုသူတွေဘာဖြစ်လို့ရှယ်ယူခြင်းရတာတတိတာဘာဖြစ်လို့ဘုန်းကြီးတော်သတိပေးနေတာဒီကနေ့ယောဂဝေဒနာတွေကလည်းကဘာအနှံ့ပြတ်လာပြီးတော့မှယောဂန္တရာကတ်လို့မစိုးရုံတမယ်ပဲကြံတော့တာတဲတဲလေးကြံတော့ဟမ်အာရင်းနဲ့ကုသလာလိုက်တာများအခုဆိုရင်အနိကဆုံးပြတဲ့ထိုင်းနိုင်ငံအများကြီးပြတ်နေပြီတရုတ်နိုင်ငံပြောစရာကိုမလွန်လောက်ဘူးတရတဲ့ကိုလူပေါင်း400ကျော်500သေးတယ်ဗျာကဲတရတဲ့ဖြစ်နေတာအခုတရုတ်မှာဖြစ်နေတာကဲကြည့်အခုကိုရီးယားမှာတောင်ကိုရီးယားမနှဲဘူးဗျာဖြစ်နေပြီဗျာအခုကုဆက်သွားပြီအီတလီအီရန်အီရတ်ဘော့စနီးယားအာဖဂန်နစ္စတန်သွားကြည့်အကုန်လုံးအဲ့ဒီယောဂတွေအကုန်ပြတ်နေပြီမြန်မာနိုင်ငံတဲတဲလေးပဲကြံတော့တယ်ဗျာဟမ်စေစားကိုပဲနေပဲချင်းပဲကလာပဲနေပဲယောဂနဲ့ဘယ်လိုသိမှဘယ်သူသိတော့ဒါကြောင့်ယောဂတို့စိတ်ကောင်းနှလုံးကောင်းထားကြတယောက်တယောက်မစဲကြနဲ့တော့မပုတ်ခတ်ကြနဲ့တော့ဟုတ်မလားဒါနိုင်ငံသားတယောက်ရဲ့တာဝန်ဝတ္တရားရလွတ်လွတ်လပ်လပ်မဲပေးဟုတ်လားမဲကလာတော့မှပေးလိုက်မဲပေးဘာဖြစ်ဘူးထိုင်းနဲ့ဟိုထိုင်စဲဒီထိုင်စဲဟိုကပန်ဒီပုတ်ကဟိုလူပြမှာဒီလူပြမှာဟိုလူတကိုးဆွဆွဒီလူမရင်းဆွဆွနဲ့တော့သူမရင်းကျင်တဲ့အကူသူသွားလိမ့်မယ်သူခိုးရင်သူခံလိမ့်မယ်ဟုတ်မလားသူမကောင်းရင်သူခံမဘာဖြစ်လို့ကိုယ်သွားတော့အကူသူရှယ်ယာသွားလို့တာတော့အဲ့ဒါမပါဘူးနော်ယောဂီမနှက်ဘူးနော်အဲ့ဒါမှန်တန်ကိုဘယ်နဲ့ပဲချင်းပဲကလာဘယ်နေရာပဲယောဂနာဘယ်လိုသင်မသိလားအခုအဲ့ဒီယောဂကြီးလဲကိုကအဲ့ဒီယောဂကြီးလဲအသက်ရှူလမ်းကြောင်းနဲ့ပတ်သက်တဲ့ယောဂကြီးဗျအသက်ရှူလမ်းကြောင်းနဲ့ပတ်သက်တဲ့ယောဂတော့နေ့တိုင်းမရှူမဆိုင်တဲ့ပုံကိုယ်လိုရှိလားဒီအသက်ရှူလမ်းကြောင်းကဖြစ်တဲ့ယောဂဆိုတော့ဗျာစဉ်းစားတယ်အဲ့ဒီပိုးက6ဆိုလဲကူချွေးတွေလဲကူခန္ဓာကိုယ်ဓာတ်ခံအားနိုင်ကူတော့တာပဲဒါကြောင့်လူစုလူဝေးနဲ့လုပ်ငန်းလုပ်ရတဲ့လုပ်ငန်းတွေကိုနားထားခိုင်းတဲ့နိုင်ငံတော်ကလည်းဒါခဏတရင်ထုတ်ပြန်ပြီးတော့လူစုလူဝေးနဲ့လုပ်ရမယ့်ပွဲတွေကိုအဓိကတသတိထားပြီးရှောင်ရှားပေးကြဖို့အခုလိုခဏတပြုတ်တနိုင်ပွဲကိုပြောတာမဟုတ်ဘူးဘုံဘုံတို့တရားစခန်းကြီးတွေဆိုရင်ဒါ10ရက်ဆို10ရက်လုံးလုံးပေါ့ဗျာအခုရန်ကုန်ဘုန်းကြီးတို့ရန်ကုန်အမြန်လမ်းမိုင်တိုင်1မင်းဆောင်1ဓမ္မရတိရိပ်သာယောဂီဘုန်းကြီးတို့ဒီတစ်ပတ်ဆိုလို့ယောဂီ400လောက်ရှိတယ်စီးရင်ကုန်ပြီးသွားပြီအလို့ရှိရင်လူမတွေကလည်းပဲအကုန်အပြည့်ဆိုရက်တွေလူမတက်မဲ့လို့လည်းအပြည့်အဲ့ဒါကိုဘုန်းကြီးတို့ဒါ20နဲ့မှ9ရက်နေ့ယောဂီရောက်28ရက်နေ့စအဲ့ဒါဘုန်းကြီးတဝဲကနေပြန်ရောက်လေမောကစင်းမိတာနဲ့မန်ဒရိန်းဟိုတယ်မှာဘုန်းကြီးတို့ဒီဘုန်းကြီးတို့ဓမ္မရတိမိသားစုတွေကနာယကကတိကတနည်းပြောရင်ပမောက္ခတွေပေါ့နော်အပါရဂူကြီးတွေနဲ့ဆရာဝန်ကြီးတွေနဲ့ဘုန်းကြီးတို့အစည်းအဝေးထိုင်ရတယ်ထိုင်တဲ့အခါကျဒီဂူဟန်ရဲ့အခြေအနေတွေအနေအထားတွေအကုန်လုံးအဲ့ဒါယောဂီတွေကိုလက်ခံမယ်ဆိုရင်ကာကွယ်ရေးတွေဘာလုပ်ရမလဲစောင့်ရှောက်မှုတွေဘယ်လိုလုပ်ရမလဲဆိုဘုန်းကြီးတို့နီးပလန်အတွက်နဲ့စူးစမ်းပြီးတော့မှပိုတာစီတွေပြန်မယ် max တွေပေးမယ်စတဲ့အမျိုးမျိုးလုပ်တယ်ဒါပေမဲ့လည်းပဲဒါလုံလောက်တဲ့ကာကွယ်မှုမဟုတ်ဘူးဆိုပြီးတော့မှဒီကနေ့ hot နေတဲ့အဲ့ဒီယောဂကြီးကတော်တော်ကဘာကတ်လို့ဖြစ်နေတဲ့အခါကျဆရာဝန်ကြီးတွေကဖုံဖုံပြတဲ့အဲ့တော့ဒါယောဂန္တရာကတ်ပုံစံမျိုးဖြစ်နေတဲ့အခါကျတော့ဘာပဲပြောဆရာတော်ဗျာတဲ့မပြေးတော့ကာယံရှိမုံမပြူပြိုသည်ရှိတော့ပေါ့ဗျာတပည့်တော်တို့ဒီတစ်ပတ်လောက်တော့တရားစခန်းမလေးနားလိုက်ရင်တော့ပို့တော့အစင်ပြေမယ်ထင်တယ်ဗျာဆိုတော့ဒါ EC ပေါ့နော်ဒီပါရဂူကြီးတွေကပမောက္ခကြီးတွေကဒါပုံပုံတို့ရဲ့ဒီဓမ္မရန်ဒီရဲ့နာယကလူချင်းမင်းများပါရဂူတွေကနေပြီးတော့မှတင်ပြလျှောက်တဲ့ကဒါပြင်အများဆန္ဒဒါ EC ကဆုံးဖြတ်တယ်ဆိုလို့ရှိရင်ဒါဘုန်းကြီးတို့နားမှာပေါ့ဆိုတော့ဘုန်းကြီးကနားပေးလိုက်တယ်အဲ့ဒါဒီပွဲနဲ့နားပေးတာမဟုတ်ဘူးရန်ကုန်မှာအခုပထမဆုံးအချိန်ကျင်းပမဲ့မတ်လ25ရက်နေ့ကနေ AP 3ရက်နေ့ထိအသက်16နှစ်ကအသက်30အတွင်းအနာဂတ်မျိုးဆက်တစ်တို့တွတ်တရဖို့စိတ်ကောင်းနှလုံးကောင်းရှိသောနိုင်ငံခေါင်းဆောင်ကောင်းရတနာတွေပေါ်ထွန်းဖို့ရည်ရွယ်ပြီးတော့စာရိတ္တပညာမြင်မာမဲ့လူငယ်အထုတရားစကံမို့ယူကလေး900လူငယ်900ကိုလက်ခံမယ်16နှစ်ကနေအသက်30အတွင်း10တန်းအောင်ပြီးသား10တန်းဖြည့်ပြီးသားကလေးတွေကို
လက်ကမဲ့ဆိုဘို့တို့ရည်ရွယ်ထားပြီးသားအားလုံးလည်းကြင်ညာပြီးသားကလေးမိဘများအားလုံးကလည်းတာဆူနေကြတောင်ကလည်းလာကြမှာဘကိုးကလည်းလာကြမှာဖြူကလည်းလာကြမှာအများကြီးကလေးမိဘတွေကအကုန်လုံးဘုံဘုံလို့စီမှာအကုန်လုံးဆက်သွယ်ထားပြီးရန်ကုန်လည်းနဲ့အနံ့မဲတုတက်ငါအလူရဲ့ဖြစ်နေအဲ့ဒီဘွယ်လည်းဘုန်းကြီးတို့နားပေးလိုက်ရတယ်ယောဂန္တရာကဒါကြောင့်ယောဂီတို့အားလုံးကိုသတိပေးပါတယ်ဘုရားရှင်ကိုရောမြတ်ကြီးအာလဝီကိုကြွတဲ့အခါမှာအဲ့တော့ဒုဗိကန္တရာကတ်နဲ့စုံတယ်ဒုဗိကန္တရာကတ်ပြက်လာပြီးတော့ငတ်မော့ခေါင်းပါလာပြီးဆိုတဲ့အခါကျတတ္ထန္တရာကတ်လူရရက်တာမလားဘူးလားလူရရက်တာလာတော့သူ့ကိုယ်တာကိုယ်သူသားနဲ့အဲ့လိုဖြစ်ကုန်ရောဗျာနံပါတ်1ဇိကစ္စပရမယောဂယောဂတကယောဂမှာစာလောင်မုတ်တိတ်ချွတ်တဲ့ယောဂအပြင်းထန်ဆုံးပဲအဲ့တော့ငတ်လာပြီဆိုလို့ရှိရင်ယောဂီတွေငါဝါမှုသာမနေတာတော့မတောက်လားတလားမှတ်တာယောဂီတို့ချင်းသေးကြီးကသမင်ကိုခုံအုပ်ပြီးတော့မှယောဂီတို့ကြိုက်တတ်နေတယ်ဆိုတာဒီသမင်ကိုသူမုံလို့လားသူ့ရဲ့ဝမ်းစာအတွက်လားအဲ့ဒါပဲယောဂီတို့မွေဟောက်ကြီးကဖားကိုမြူထားတယ်ဆိုတာကဖားကိုသူမုံလို့လားသူ့ရဲ့ဝမ်းစာအတွက်လားငါဝမ်းပူစာမနေတာလေဟုတ်ရဲ့လားဗျိုင်းကငါးကိုပေါက်တတ်တယ်ဆိုတာဗျိုင်းကငါးကိုမြူတယ်ဆိုတာစဉ်းစားကြည့်ပါဒီငါးကိုသူမုံလို့မဟုတ်ပါဘူးဗျဟုတ်ရဲ့လားသူငါးကိုမုံလို့မပါဘူးသူ့ရဲ့ဝမ်းစာအတွက်သူ့ရဲ့ငါဝမ်းပူစာမနေတာတော့တတ်ပြတ်တဲ့အနေသားတွေမလောက်လားလားအခုလူလောကမှာလည်းကြည့်လိုက်လေယောဂီတွေစီးပွားရေးကတ်ဆိုင်လာပြီဆိုတော့ဟိုနေရာခိုးဒီနေရာတိုက်ဟိုနေရာလူဒီနေရာရဲ့မလောက်လားလောက်တော့သူ့အိမ်ကိုယ်သူကိုလုံချိုရေးရအောင်ဆိုတော့လွတ်သားလေးနဲ့မဆောင်ဘူးလားအာရခတမရာခကြည့်သားဒုက္ခလေးနဲ့စောင့်ထားကြရပြီဟာရရလူကြရက်ကြနှစ်ကြတတ်ကြဖြတ်ကြဟောဒုဗိန္ဒနာကတ်ကနေတော့တတ်ထန္တရာကတ်တွေဖြစ်လာအသေးပြုတ်တွေများလာတဲ့အခါကျဒါတွေကိုမတချိုးနိုင်တော့လမ်းပေဟိုနေရာပုံဒီနေရာပုံအဲ့ဒီကနေပြီးတော့မှအပုတ်နဲ့တွေတွဲယောဂါတွေကုအဲ့ဒါတရဝါတွေကစားတာအိုးယောဂါတွေပြန်ပွားကြည်စံအာလဝီပြည်မှာကတ်ကြီးဆိုင်တော့ဘုရားရှင်ကိုတော်မြတ်ကြီးရောက်သွားတော့ပြည်သူတွေကတ်ဆိုင်နေတော့ဘုရားလည်းအဲ့ထပါတာပေါ့ဗျာအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးဆွမ်းခံကြတော့ဆွမ်းလောင်းမဲ့ပုဂ္ဂိုလ်တွေကလည်းပဲသူတို့မှငတ်နေတော့ဘာမှမလောင်းနိုင်အဲ့ဒီကျန်တနေ့ဒေသကနေတော့မှကုံသိန်းတွေကရောက်လာပြီးတဲ့အခါကျတော့မှအဲ့ဒီမှာရှိနေတာပေါ့ငကိုတွေကရှိတာပေါ့ဗျာဟိုကတ်ဆိုင်တော့သူတို့လည်းရှင်းမလို့နိုင်တော့မဆုတ်တဲ့နဲ့အဲ့ဒီမှာဝိလဲကြောင်အဲ့လိုဖြစ်ပြီးတော့မှဒါနဲ့သူတို့လည်းပဲစားနဲ့ရက်ကပြတ်တော့မြင်းနေကျွေးတဲ့စာနေပေါ့ဗျာအဲ့ဒါတွေပဲသူတို့စားနေရဖယားရှိကိုတော့မြတ်ဆုံးခံကြတာတန်ခါတွေဆုံးခံကြလောင်းမဲ့လူကလည်းမရှိတော့အဲ့ဒါနဲ့မြင်းစာတွေပဲလောင်းอ่ะမြင်းစာဆိုတာအကျန်းကိုဗျာကြောင်းရောက်တဲ့အခါကျတော့ဒါတွေဖယားလူကန်လို့သုံးဆောင်ရရင်ဖယားဟိုဝမ်းတော်တွေကြိုက်တော့မယ်ကျမ်းမိုက်တီးကြိုက်တော့မယ်တန်ခါတွေကထုထောင်းနေတာပေါ့ဗျာဒါအမှန်တော့နုညံ့အောင်ပေါ့ထုထောင်းဖယားရှိကိုတော်မြတ်ကြီးကအဲ့ဒါစတာအာနန္ဒာကြောင်းတိုက်တဲ့မှာဒိဋ္ဌိနဲ့ဘာတွေပြည့်တာမှန်ဗျာတန်ခါတွေအရှင်မယားဟိုရလာတဲ့ဆုံးတွေကစန်းစံတွေကအလုံးမတန်ကြမ်းတမ်းလွန်းလို့ဗျာအရှင်မယားအစာမကြေမှာဆိုလို့အရှင်မယားအတွက်နုညံ့သိမ်မတဲ့အစာအစာပြုတ်ရထူတောင်းနေတာမလုံးစင်တဲ့အာနန္ဒာရေးတဲ့တတ္တဝါတဦးတယောက်ရဲ့ကံကြမ္မာကိုတတ္တဝါတဦးတယောက်ဖန်တီးယူလို့မရဘူးတဲ့ငါဘုရားရှင်ကိုတော်မြတ်ကြီးမှလည်းဒီလိုကပ်ပေးနဲ့တွေးကြုံရမှုရာအတွက်ဝိကျွေးပါလာပြီးသားတဲ့ဘာပါလာပြီးသားလဲအဲ့တော့မလုံးစင်တဲ့ကွယ်ဆိုတော့မှဘုရားရှင်ကိုတော်မြတ်ကြီးကအဲ့လိုကပ်ပေးစိုက်နေတဲ့အာလဝီမှာဘာပြောလဲဘုရားကအဲ့ဒီကပ်ပေးကလွတ်မြောက်ဖို့ဘာဟောလိုက်တယ်လဲတို့အာလုံးတော်ကောင်းတို့ကြားဖို့နာဝရှိပြီးသားပယေကြီးစက်တဲ့တုတ်တမှာယရဏသုတ်ဆိုတာမပါဘူးလားအဲ့ဒီယရဏသုတ်ဆိုတာအာလဝီမှာအဲ့ဒါကပ်ကြီးစိုက်တဲ့အခါကျတော့အခုလို့ဒုဗိကန္တရာကယောဂန္တရာကတထန္တရာကဒုဗိကန္တရာကတော့စီဝါရေးအခက်အခဲကြုံတွေ့ရတဲ့ကတ်တယ်ပေါ့ဗျာမိုးခေါင်ရေရှားတကယ်လို့မိုးကရွာတဲ့အချိန်မှမရွာဘူးမရွာတဲ့အချိန်မှရွာတယ်ဒါမျိုးတွေပြောတာပေါ့နော်ရေတွေကြီးလိုက်မိုးတွေကရွာလိုက်ကောက်ပဲတင်နေပြက်စီးလိုက်ဒါမျိုးတွေပြောတာဟုတ်ပလားတကကောက်ပဲတင်နေပိုးတွေကြားလိုက်အဲ့လိုစီဝါရေးအခက်အခဲတွေဒီကနေ့တရုတ်မှာဂူဟန်ဖြစ်လိုက်တဲ့အခါကျတော့တို့မြန်မာနိုင်ငံကဖရဲတွေတခွားမွေးတွေတွားကြည့်လိုက်စိုက်ပြိုးတဲ့နေရာတွေလမ်းဘေးမှာကွင်းထဲမှာလည်းຢာထဲမှာလည်းခေါ်တော့ပုတ်ပွားလို့လမ်းဘေးမှာထုတ်ပြီးတော့မှယောဂီတွေချပြီးတော့မှအလကားပေးစားကြပါဆိုတော့စားမဲ့လူမရှိဘူးဟိုအဲ့လိုဖြစ်သွားတယ်စဉ်းစားတိတ်ပြီးတော့လေယောဂီတို့မလွတ်စေနဲ့ဗျာခင်ဗျာတိတ်လွတ်လွန်အားကြီးတယ်တက်လုံးမတည်တော့မဲ့အတိုင်းပဲတယောက်တယောက်ပြောကြဆိုကြဝေပန်းကြပုတ်ကကြတိုက်ခိုက်ကြပြစ်မှားကြ
哦，叫啥讲来的？叫啥讲来的？多少讲哩？这里别的路嘛没喏。哦，没路加班呢。这个那边啊，路不啊，那些要做啥子？但没事的不啊嘛，那些的路大的就不没路啦路啦。我别话的你话的那别说办那黑的那话，但我那都这样要对的是吧？啊，路对的嘛不，啊，讲的也讲喏。ဘုရားကတတန္တရာလုံးမှာဆွေမျိုးမတော်ဘူးသူမြည်သည်မရှိပါဘူးတဲ့ဒါပြအားလုံးကဘာတွေတော့ဆွေမျိုးတွေပါတူကြီးွားရဲ့တူကမုဒိတာပွားရမယ်ဝမ်းမြဝမ်းသာဖြစ်ရမယ်ဟုတ်ပလားဟဲ့တူအကြောင်းကျမငြိမ်ညွတ်ဘူးဆိုတူကကရုဏာထားရမယ်တို့နိုင်ငံမှာလေကရုဏာကတော့အလွန်မတန်ပေါ်တယ်ဗျကရုဏာအလွန်မတန်ချမ်းသာတယ်တို့တိုင်းသူပြည်သားတွေမှာကရုဏာချမ်းသာလို့လည်းပဲလူမှုကူညီရေးအသင်းကြီးတွေအများကြီးပေါ်လာဘယ်နေရာရေးပေးဘယ်နေရာမိပေးဘယ်နေရာစစ်ပေးဘယ်နေရာဘာပေးဆိုလည်းပဲကုညီစောက်ရှောက်ရမှာတွေတို့မြန်မာနိုင်ငံသူနိုင်ငံသားတွေမှာမရှိလားရှိလားအဲ့ဒါကရုဏာရဲ့ပြရုပ်ပေါ့အလွန်မတန်ကရုဏာတွေထက်တာကြတယ်တမှုရလို့တပည့်လို့တို့မြန်ပြည်သူတုနိုင်ရောလားမြန်မာနိုင်ငံသူနိုင်ငံသားတွေကရုဏာတရားသိချမ်းသာတယ်ဆေးရတာကတော့မုဒိတာပဲဗျာဆေးရတာကတော့မုဒိတာပါဗျာမုဒိတာဆိုတာကိုယ့်တဲ့နာနဲ့လေးမှမသားနဲ့မနာလို့တော့ဘူးလားဝမ်းမသာနိုင်ဘူးဟမ်စီဝါရေးလောက်တာချင်းဈေးရောက်တာချင်းတူတူကိုယ့်တဲ့သူကများနည်းနည်းလေးများရောင်းအားကောင်းလို့များတဲ့ကောင်းမဈေးရောက်ကောင်းမှာပေါ့ညနေဘေးကကြည့်လေနောက်ဆိုရင်ဈေးတွေမကောင်းကုန်ပစ္စည်းမကောင်းလူပါရောက်မှာအဲ့လိုပြောဖြစ်တာသူများကိုဟာဈေးရောက်မကောင်းဘူးဆိုတာကောင်းမဈေးရောက်ကောင်းမှာမလားညနေကျောက်ကတင်းနေတာပဲတကဘာလုံးတလုတ်စားထားတဲ့အတိုင်းပဲဈေးရောက်မကောင်းတော့လည်းမကောင်းလို့ကောင်းတော့လည်းကောင်းလို့လုံးပြစ်တာနော်ကဲကိုသားသမီးသူ့သားသမီး10တန်းဖြည့်တာချင်းအတူတူဘသူသားသမီးအော်ဒီပါသေးခြင်းတော့ရဲပြောပါဟာသူများသားသမီးပါတော့မကောင်းလားဟမ်မရဘူးကိုသားသမီးပါသေးခြင်းလားသူများသားသမီးအော်ဒီပါတို့ကပတ်တိဖို့မတိုက်နိုင်ဟာလောပြီဘာဆိုင်လို့တော့အဲ့ဒါဟိုသူများဆရာမကိုလည်းထိခိုက်တယ်ကိုသားသမီးလည်းနစ်နာတယ်အဲ့လိုမျိုးနဲ့ပြက်ကနေပြက်ကနေသူများကိုဝေဖန်ပုတ်ကတိုက်ခိုက်တဲ့တက်မှာတို့တောင်ငူကတရားဓမ္မတွေပါသေးလားဟဲ့စဉ်းစားဣဒံကြောင့်ဣစေဝကိစ္စကတ္တဗံကောဇညမရဏံသူဝေနာဟိနတကရတေနမဟာသေနနာမေဇုနာကိုယ်ပဲနဲ့ပဲချိန်ပဲကလာပဲနေပဲယောဂနဲ့ဘယ်လိုသိမဲဘယ်သူအတိအကျပြောနိုင်လားဒါကြောင့်အသေးမဟုတ်ခင်ဘာအောင်လို့စာရိတ္တတွေကောင်းအောင်ကြိုးစားနော်ဘယ်တော့မှသူများပေါ်မှာမတော်မတရားဝေဖန်တာတွေပုတ်ခတ်တာတွေတိုက်ခိုက်တာတွေမလုပ်နဲ့သူမကောင်းရင်သူအားကုသူသူသွားလိမ့်မယ်ကိုကသွားပြီးတော့ရှယ်ယာမလုပ်လိုက်နဲ့နော်အေးကိုချောက်မဲ့လမ်းကိုဖြောင်းဖြောင်းလေးရှောက်ဟုတ်ပလားဟိုလူဝေဖန်လိုက်ဒီလူပုတ်ခတ်လိုက်ဟိုလူတိုက်ခိုက်လိုက်ဒီလူတိုက်ခိုက်လိုက်ဒါတွေကယောဂတို့လေလိုလွတ်သွားမှာမဟုတ်ဘူးသိချိန်မှာတွားတရိရလို့ရှင်ဒုက္ခလာရောက်တတ်တယ်ဟိုမှာကြည့်မန္လိကမပြတွားတရိရလိုက်တော့ gain ဘာဖြစ်လို့ဓာကြီးတွားတရိရတာလဲညံပညာမရလို့ရဲပြောညံပညာမရလို့ကဲသုံးချက်ကဘာတွေလဲပြောကြောင်ကျိုးသေးတဲ့ညံဖြစ်ပြမြင်တဲ့ညံပညာလဲကဲဒီညာသုံးညာသာရတာလို့ခန္ဓာကဖြစ်ပြဆိုတဲ့ညာကမဲဖြစ်ပြမဲ့ကြိုက်တဲ့အလုပ်ကိုဟိုးရှင်းမစွာကြတဲ့ကလုပ်ခဲ့မယ်စူးစမ်းခဲ့မယ်ပွားများခဲ့မယ်အာထုတ်ခဲ့မယ်ဆိုရင်ဘုရားရှင်ကိုရောမြတ်ကြီးကလည်းဟောဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြကျေးဇူးရှင်မောဂုတ်စရောဘုရားကြီးကလည်းသိသိကြဟောကြားခဲ့တယ်နော်အဲ့ဒါပါလို့လေဟောဘုရားရှင်ကိုရောမြတ်ကြီးကလက်ရှိခန္ဓာမတွေ့တာနဲ့နောက်လာဘဝမတောင်းတာပဲကြောင်းကြဇွဲပြင်းအမြဲမပြဝိပဿနာလေ့လာခြင်းချင်းအာစိဏကံပြေကြောင်းပန်းမှုထိုတိသူကအယူမလွဲဂတိမြဲဤတဲ့နေ့စဉ်နဲ့မြခန္ဓာညာရောက်ဝိပဿနာလို့ကိုလှုပ်ချက်စမ်းပါဝိပဿနာဆိုမြန်မာလိုပြန်ရင်ထူသောအမြင်ဟဲ့ဝိပဿနာဆိုမြန်မာလိုပြန်ပါတယ်မထရန်ထိုင်တာကိုဝိပဿနာလို့ဒီလိုပြောတာမဟုတ်ဘူးနော်မလုတ်တိုင်းရက်နေတာကိုဣရိယာပုတ်ရှိရှိရက်နိုင်မှဣရိယာပုတ်ရှိရှိထိုင်နိုင်မှဣရိယာပုတ်ရှိရှိလျှောင်းနိုင်မှဣရိယာပုတ်ရှိရှိသွားနိုင်မှဝိပဿနာမဟုတ်ဘူးအဲ့ဒါကဣရိယာပဋ္ဌာပဲမဆိုင်ဘူးဗျလျှောင်းတိုင်ရက်သွားလေးတာဣရိယာပုတ်ဒါဣရိယာပဋ္ဌာဟုတ်လားကြာကြာထိုင်ခိုင်းနေတာအလေးကျင့်လုပ်နေကြတာအာနာပါနာပြင်းပြင်းရှုတာအလေးကျင့်လုပ်နေတာဒါလေးကျင့်ကယောဂအကျင့်တယ်လို့ခေါ်တယ်ဝ
ဝိပဿနာကအဲ့လိုမဟုတ်ဘူးဗျဝိပဿနာကဝိသေသေပတ္တရေဝိပဿနာဝိပဿနာရဲ့အနှစ်တရာကခန္ဓာကိုယ်ကဖောက်ပြန်တာပျက်စီးတာနှိမ့်ဆက်တာကိုအမှန်တိုင်းမြင်အောင်အမှန်တိုင်းမြင်ပြီးအမှန်တိုင်းဆုံးဖြတ်ချက်ချနိုင်တာကိုဘာခေါ်ရလဲဝိပဿနာဘာခေါ်ရလဲဟဲ့ဒါဖြင့်ခန္ဓာကိုယ်ထဲမှာနာရာထုံနာအခုယောဂတို့တရားနာနေတာတဏှာတိတိပြည့်သွားပြီတဏှာတိတိပြည့်သွားတော့ခန္ဓာကိုယ်ကနာရထုံနေခြင်းနဲ့ကြိုက်တယ်ခဲတယ်ရားတယ်အောက်နဲ့ပူတယ်အေးတယ်လှုပ်တယ်ညင်တယ်တောင်းတယ်တဲ့နဲ့ခန္ဓာကိုယ်ကမပြဘူးလားအိုင်နာတုံချင်းကြိုက်ကလေးပေါ်လာရင်လမ်းမှာပေါ်လာလားခန္ဓာတဲ့ပေါ်လာလားဟိတ်ပေါ်လာရင်နေရတဲ့ရာချမ်းသာသလားဆင်းရဲသလားဟောဆင်းရဲတာကဒုက္ခမနာကသစ္စာဆင်းရဲတာကမနာကအောင့်လာရင်လည်းဘာသစ္စာအိုးနာလာရင်လည်းဘာသစ္စာကျင်လာရင်လည်းဘာသစ္စာကောင်းကပ်ရင်လည်းဘာသစ္စာခါနာရင်လည်းဘာသစ္စာဒုနာရင်လည်းဘာသစ္စာအိုးဗမာပေါ်တာတော့ဒါကြောင့်ခန္ဓာကြီးကဘာသစ္စာဟောတာမေးရမယုတ်တို့ခေါင်းကိုက်ဘူးသလားအိုးသားတို့သမီးတို့မိဘတို့ခေါင်းကိုက်ဘူးသလားဟေ့ခေါင်းလေးများကိုက်လိုက်နေရတာချမ်းသာသလားဆင်းရဲလားဆင်းရဲတယ်ဆိုတဲ့ကဘုရားကဘာပြောတယ်လဲဒုက္ခသာပိလနတောဒုက္ခသာဒုက္ခသစ္စာဤပိလနတောကိယပုဂ္ဂိုလ်ကိုညတမဘအမြဲနှိစ္စတတ်တဲ့အနတ္တဘောတိ၎င်းခြေသားခြေသမီးတို့ခြေသားခြေသမီးတို့ရဲ့ခန္ဓာကိုယ်ထဲမှာခေါင်းလေးများကြိုက်လာရဲ့အဲ့ဒီခေါင်းကြိုက်တာကိုကြည့်ပြီးတော့မှနှိစ္စပြန်ပြီလို့ဆုံးဖြတ်လိုက်တဲ့ဟေ့ခေါင်းလေးများကြိုက်လာရင်ဘယ်လိုဆုံးဖြတ်မလဲအိုးရဲပြောခေါင်းလေးများကြိုက်လာရင်ဘယ်လိုဆုံးဖြတ်မလဲဘိုက်ကလေးများနာလာရင်ခြေတော်ကလေးများကျင်သွားရင်အောင့်လာရင်ဘူလာရင်ဟဲ့ဘယ်သူလဲနှိစ္စခံရတာအိုးကောင်းလိုက်တဲ့ဖြစ်ဟဲ့ဘယ်သူလဲနှိစ္စခံရတာခန္ဓာဘယ်သူလဲဟဲ့ဘာရှိလို့နှိစ္စခံဦးကောင်းလိုက်တဲ့ဖြစ်ဘာရှိလို့နှိစ္စခံရဟဲ့ဘယ်သူလဲနှိစ္စခံရတာနှိစ္စခံနေရလို့ချမ်းသာလားဆင်းရဲလားဟဲ့ခန္ဓာကြီးကဘာသစ္စာဘာဖြစ်လို့ဒီခန္ဓာကိုဒုက္ခသစ္စာလို့ပြောတာလဲနှိစ္စခံရလို့ဟဲ့ခန္ဓာကြီးကဘာသစ္စာဟာဘာဖြစ်လို့ဒုက္ခသစ္စာလို့ပြောတာလဲဒါဖြင့်ခေါင်းလေးကြိုက်လာရင်ဘယ်လိုဆုံးဖြတ်လိုက်မလဲဥမလေးဘိုက်ကလေးများနာလာရင်ခြေတော်ကလေးများကျင်သွားရင်အောင့်သွားရင်ဟာဒီလိုသိလိုက်တာယောဂတို့ရေတရားမနာခင်ကလားတရားနာမှသိတာယောဂတို့ငကိုယ်တော့ကတော့ယောဂတို့ရေသွားလာခေါင်းကြိုက်ရင်လည်းကြိုက်ပြန်ပြီဘိုက်နာရင်လည်းနာပြန်ပြီခြေတော်ကျင်လည်းကျင်ပြန်ပြီအောင့်ရင်လည်းအောင့်ပြန်ပြီဟုတ်လားယောဂတို့ဘုန်းတော်အရင်တော့ဆိုအောင့်ရင်နာရင်ကြကြပြောကြည်ရင်ပူရင်အေးရင်လှုပ်ရင်တို့တလောက်ပဲသိကြတာမဟုတ်လားကဲအခုတရားနာတယ်ဗျာကတနာရီလေးတရားနာလိုက်တယ်ဗျာဘုံဘုံကသင်ပေးပြီယောဂီတို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလိုတော်ကြာကျေးဇူးရှင်မဟုတ်ဆိုတော်ဗျာကြာသေးသေးချာချာမြန်မာစကားမြန်မာနားနဲ့ပြီးကျေးဇူးပြုခဲ့လို့ဘုန်းကြီးတို့ပြန်ပြီးကျေးဇူးဆက်တယ်လို့မှတ်နော်ကဲအခုတရားလေးနာလိုက်တယ်ဗျာကြိုက်တော်ကောင်းလို့ခေါင်းလေးကြိုက်လိုက်ရင်ဘယ်လိုဆုံးပြမလဲအဲ့ဒါတရားနာတဲ့ကျေးဇူးပဲငါကတော့ခေါင်းကိုက်ရင်ခေါင်းကိုက်တယ်အခုခေါင်းကိုက်ရင်အရင်တော့ခြေထောက်ကျင်ရင်အခုကျတော့အရင်တော့နာရင်အခုကျတော့အရင်ကပူရင်အခုကျတော့ကြည်စမ်းခန္ဓာဘောကိုဘာရောက်သွားအဲ့တော့နှိမ့်ဆက်ပြန်ပြီလို့သိတဲ့သိဟာတာမန်အတိလားထူတော်အတိလားဒီအတိဒီဉာဏ်ဒီစမျက်ချက်ကဘသူပွင့်လို့ရတာလဲရဲပြောပြန်ပြောပါအောင်ဖယားကလောကလည်းမပွင့်ဒီအတိတွေရမလားမဟုတ်ဆရာပြရဒီအတိတွေပေးနိုင်မလားဘုံဘုံတို့ကတော့ကျေးဇူးဆက်နိုင်မလားဘသူမပွင့်ရင်လုံးဒါဘသူပွင့်ရတဲ့ကျေးဇူးတော့ဖယားရှင်နာမပွင့်ပါလျင်လူရာအမြစိတ်ကောင်းထလဲဧကကုသိုလ်အကုသိုလ်နဲ့တော်ဘုံဘဝမသိရမြလာအဖြစ်တွေဖယားသာလောကအလည်းမပွင့်ရင်ဒီလိုသိခွင့်ရမလားအခုလောသိခွင့်ရတာလောကအလည်းဘယ်သူပွင့်လို့ပါလဲ
ဖယားရှင်နာပွင့်တော်ဘောရဟောဘောညံကြမြတ်တရားကြောင့်ဧကကုသိုလ်အကုသိုလ်နဲ့တော်ပေါင်းပါဝါသိကြရမြတ်လာကျေးဇူးပဲချစ်စအခုလိုသစ္စာသိခွင့်ရလိုက်တဲ့ကောင်းလေးများကြိုက်လာရင်ဘယ်လိုဆုံးမြတ်မယ်ဟေ့ဘာကလေးများနားလာရင်ခြေတော်ကလေးများကျင်းလာရင်အောင့်လာရင်ဟဲ့ဘယ်သူလဲနှိမ့်ဆက်ခံရတာအော်နှိမ့်ဆက်ခံနေရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကမဂ္ဂသစ္စာမနှိမ့်ဆက်ပြန်ပြီလို့သိတဲ့ဉာဏ်ကမဂ္ဂသစ္စာဘာသစ္စာနှိမ့်ဆက်ခံရတာကဘာသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကဟေ့ဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာလို့သိလိုက်ကြတာကဧတမမဧသောဟမသမိဧသောမေအတ္တငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာငါကဲလိုက်တာဆိုတာငါဆွဲဒိဋ္ဌိလာပါအောင်မလားခန္ဓာပေါ်ပါရောက်လို့ဟောဒါကြောင့်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကဟိုဒါပြန်ခေါင်းလေးကြိုက်လာရင်လဲနှိမ့်ဆက်ပြန်ပြီဘယ်ကလေးများနာလာရင်လဲခါလေးများနာလာရင်လဲခြေတော်ကလေးများကျင်သွားရင်လဲအဲ့ဒါသွားရင်လာရင်လည်းယောဂတို့အကြောင်းတက်သလိုခန္ဓာမှာပေါ်တိုင်းဘယ်လိုဆုံးဖြတ်လိုက်မလဲအနှိမ့်ဆက်ပြန်မလို့ဆုံးဖြတ်တိုင်းဆုံးဖြတ်တာဒါတမန်တိလားထူတော်တိလားထူတော်အတိမလို့ဘာခေါ်တာလဲဝိပဿနာဘာခေါ်တာလဲပြောဘာခေါ်တာလဲဝိပဿနာဆိုတာဉာဏ်လုံးဝိပဿနာဆိုတာဘာလဲတနေ့ကုန်2နိုင်3နိုင်5နိုင်10နိုင်သာထိုင်တာခန္ဓာပေါ်ဉာဏ်မရောက်ရအလကားပဲမာတေကုသကေနာပါလောဘုံဇေယဘောဇေနနာသောတက္ကရာဓမ္မန္တကလံအဂတိသလသိင်နဲ့ဘုရားရှင်ကိုရောမြတ်ကြီးကောရကနေကဘာဓမ္မပဒပါဠိတော်ဇံမုကဒေတာဝတ္ထုမှာတိတိကျကျဟောခဲ့လို့ဘုံဘုံတို့ပြန်မေးကျေးဇူးဆက်တယ်လို့မှန်ရှင်းမလားအားလုံးသဘောပေါက်မလားအဲ့တော့ယောဂတွေရဲ့ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကအရှင်အာသဇိဖကုဏအဇာတိကိလနာတွေပေါ့နော်ဧကရာတို့ဧကသမေနာတောမောကလနေဇာကသမကိလနေဒုက္ခိတေဒိတဝါဘောဇင်ကေတတ္တဒေတယိအဲ့တော့ဒီအရှင်အသဇီတို့အရှင်မကတဝါတို့အစာကြီးတွေအပြင်အရှင်မောကလန်တို့အဲ့လိုကျမ်းမာရေးမကောင်းမှုအရှင်ဘကုဏတို့ကျမ်းမာရေးမကောင်းမှုဆိုရင်ဘုရားရှင်ကိုတော်မြတ်ရဲ့ဂိလနုပတ္တကဂိလနာပြုစုရင်ဘုရားရှင်ကိုတော်မြတ်ကြောက်သွားရသွားတော့ဒီနေရာမှာပြောကြည့်အရှင်အသဇီအကြောင်းလေးထပ်ပြောနေတယ်အဲ့ဒါအရှင်အားသေးကယောဂဝေဒနာတွေပြည့်နေလို့ဘုရားရှင်ကိုရောမြတ်ကြီးကိုရှောက်အရှင်မြတ်ဒါပြီးတော့အရှင်မြတ်ရဲ့ဥပနိတ္တယနဲ့တပြီးတော့အများကြီးကြိုးစားပွားများအထောက်ခဲ့ပါတယ်ဘုရားအခုဗျာတဲ့ပြေးချိန်မှာဝေဒနာကလည်းပြင်းထန်လိုက်တာဗျာပြင်းထန်လိုက်ချက်ကတော့အရှင်မြတ်တက္ကတွေတပြီးတော့ရှက်တောင်ရှက်မိတယ်ဗျာအာနာပါနတော့ပြန်မထိုင်နိုင်အောင်ပြရတယ်ဗျာဟိုတုန်းကတော့တပြီးတော့ခန္ဓာဉာဏ်ရောက်တဲ့လုပ်ငန်းတွေအများကြီးလုပ်ခဲ့တယ်ဖြစ်ဖြစ်တွေအများကြီးမြင်ခဲ့တယ်အခုရှင်မရဲ့အခုကျမ်းမာရေးကတကယ်မကောင်းလို့တကယ်ဝေဒနာတွေတိတ်ပြင်းနေပြီဆိုတဲ့အခါကျဝင်လေထွက်လေမှန်းတော့မတိလောက်အောင်ကိုတပြီးတော့ပြန်မမတ်နိုင်မယ်ဖြစ်နေတယ်ဗျာစိတ်ကလည်းကြောင်ချောက်ချားနဲ့ကြောင်ကရမ်းကြီးကိုဖြစ်လို့ပါဗျာစိတ်ကလည်းဟိုရောက်ဒီရောက်နေဖြစ်လို့ပါဗျာအဲ့တော့တပြီးတော့ဘယ်လိုလုပ်မလဲဩစေတအဇတိအခုလိုကျမ်းမာရေးယောဂဝေဒနာဖိစီနှိမ့်ဆက်နေတဲ့အချိန်မှာခြေသားတို့ကိုအာနာပါနပြန်ပြီးရှုနေရမယ်လို့ငါဘုရားရှင်ကိုရမြတ်ဟောဘူးလို့လားခြေသားသေးသေးကနားထောင်ပါအာနာပါနကိုတီထောင်ခိုင်းနေဆိုတာကသမထသမာဓိကွဘာသမာဓိလဲနည်းနည်းလေးဘုဒ္ဓရာဘောကွယ်ဒီလောက်ပဲနားလိုက်တော့နော်အဲ့ဒါသမထသမာဓိအခုအချိန်မှာတကယ်ယောဂဝေဒနာပိစိနှိမ့်ချက်နေတဲ့အချိန်မှာဒီအာနာပါနပြန်ထိုင်ဖို့ဘယ်လိုလုပ်သွားထိုင်နိုင်မလဲကွယ်တဲ့ယောဂဝေဒနာဒီလောက်ပြောတော့သူများတွေကပြောတာဂုံတော်ပွားလာယောဂဝေဒနာများလို့ကတော့ဂုံတော်မပြောနဲ့အာနာပါနတော့မထိုင်နိုင်ဘူးအဲ့ဒီဂုံတော်တွေကုန်မိတ်ဝေဒနာသိပြင်းနေတာဟုတ်ဗျာဟာလူကတန်းခဲ့တာလေးပြန်စာကာလို့တဲ့သတိရလိုက်ပါလားအပြောတာလွယ်တာယောဂတို့တကယ်တမ်းပြည့်ကြည့်ဘာမှမတတ်နိုင်ဘူးဘုံဘုံလက်တွေ့နော်ဘုံဘုံတို့ဒီမန္တလေးမှာမင်းတဲ့ဦးเจ้าမြတ်ကုမ္ပဏီဆိုတာရှိတယ်ဘဘဥပမောတဲ့အလုံးမနန်ချမ်းသာကြွယ်ဝတာတက်ကြီးမြတ်နန်းတော်ကြီးလို့ကျန်တာသူ့အိမ်ဝင်ညာအကျယ်ကြီးအဲ့ဒါ10နှစ်လုံးဒါဘုံဘုံတို့ကိုယ်တိုင်ပဲပေါ့နော်ဒါ10ရက်ညအထူးဓမ္မသမင်ကို10ရက်လုံးနော်ဟောကြားပေးတာလာသမျှပြိဿထောင်းချီလာတယ်နေတဲ့တမျိုးမရောအောင်ကုန်ကျွေးတာကျွေးတဲ့အပြင်မှာနေတိုင်းဓမ္မလက်ဆောင်တွေနေတိုင်းတချို့များတိုင်ကနိုင်တွေပေါ့တိုင်ကနိုင်တွေတစ်လုံးစီဝေးလိုက်
ဓာတ်ဘူးတစ်လုံးစီဝေးလိုက်ပကံတစ်ချက်စီဝေးလိုက်လက်မတစ်ချက်စီဝေးလိုက်နေ့တိုင်းလူတာနော်အဲ့ဒါတကယ်ကြောက်စိမ့်တကြွကြီးချမ်းသာလိုက်တာကိုယ်တိုင်တရားတိုင်လိုက်တာလဲရုပ်ကမနဲ့4နာရီကနေတော့မှဒီ7နာရီအတွင်းကိုသူ့ဖုံးမဆက်နဲ့ဘယ်တော့မှဖုံးမကန်ဘာကြောက်ပွဲသားလာဖုံးမကန်ဘာလုပ်လဲအဲ့ဒီချိန်ဘာသာရေးလုပ်တယ်တရားအထုတ်တယ်တရားထိုင်တယ်စွန့်လောင်းတယ်ကုသိုလ်ကောင်းမှုပဲလုပ်တယ်7နာရီနောက်ပိုင်းကျမှသူစီဝါရေးလုပ်တယ်ကြောက်ကြည့်တယ်ကုံတယ်လက်ခံတဲ့စကားပြောတယ်ကျတဲ့မနေ့ပိုင်းတစ်ပိုင်းလို့သူဘာသာရေးလုပ်ငန်းနဲ့အားလုပ်တာဖျားတွေတဲခဲ့တဲ့ကြောက်တွေစောက်ခဲ့တဲ့ဗိမာန်တွေစောက်ခဲ့တဲ့အတန်းကျန်တွေစောက်ခဲ့တဲ့လမ်းတွေဖောက်ခဲ့တဲ့အများကြီးလုပ်ခဲ့တဲ့ရက်ွက်တွေမှာမိတွေထုံးပေးခဲ့တဲ့ကတရားလမ်းတွေခင်းခဲ့တဲ့ကွန်ကရစ်လမ်းတွေအများကြီးခင်းခဲ့တဲ့အများကြီးလုပ်ခဲ့တဲ့လူမှုရေးကုညီရေးလုပ်ငန်းတွေအလမနာအားကိုးရတဲ့ဒကာကြီးဘောဒကာကြီးဥပမောတဲ့ဒကာကြီးကျမ်းမကြီးတကယ်ပေါ့ပြတော့ဒကာကြီးကဒါကင်ဆာယောဂါဟုတ်ဗျအဲ့တော့အသက်ကင်ဆာပြစ်တဲ့အခါကျတော့အဲ့ဒီမှာဒီဘန်ကောက်မှာကုတာလည်းပဲယောဂတို့ရအသိကိုတောင်းနေချီကုန်ထားပါတော့ကဲယောဂဝေဒနာပြင်းထန်လာတော့သူနောက်ဆုံးဘုံညွန့်တန်းတာလားတို့ဓမ္မရဏီဆရာတော်ဘယ်ညာကြွဘယ်ရောက်နေလဲဆရာတော်ငါလဲဆရာတော်ဖူးချင်လိုက်တာငါအာတိတတအားပြင်းထန်နေပြီဆရာတော်တွေ့ချင်တယ်တမိတွေသားတွေကဖေဖေရဲ့ဆရာတော်ကနိုင်ငံတကာတွေသွားနေရပြည်တွင်းပြည်ပတွေသွားနေရတော့မန်းလေးဘက်ကိုပြန်မလဲနိုင်မယ်လောလောဆယ်ဖြစ်နေတယ်ဖေဖေရဲ့အေးဘောဆရာတော်ကကုသိုလ်ကောင်းမှုတွေအများကြီးလုပ်နေတာတာရုဒါမဲ့ငါဆန္ဒတော့ငါဘုံဘုံတွေ့ချင်တာတာတွေ့ချင်တာဆိုတော့ကလေးတွေကဘာကြီးကခဏခဏပြောတော့အကြောင်းကြတာပေါ့အဲ့ဒါဘုံဘုံဗျာဖေဖေကတော့ဘုံတာတန်နေပြီဗျာအဲ့ဆိုနေကငါမန်းလေးလာမယ်ဘုံဘုံလာတော့မန်းလေးမှာတရားစကားမရှိတယ်အဲ့ကြလို့ကျအဘကိုတည်တည်ကြကြလာပြီးတော့မှစောက်ရှောက်ပါမယ်လာပြီးတော့တရားနဲ့ကျေးဇူးဆက်ပါမယ်ဘုန်းကြီးရောက်သွားတယ်ရောက်သွားတဲ့အခါကျတော့သူလေးဘုန်းကြီးကြည့်တော့မှဝမ်းသာလိုက်တာဘုံဗျာရဲ့ဘုံဘုံသွားတဲ့အချိန်မှာအောက်ဆီဂျင်တွေပေးထားပြီအောက်ဆီဂျင်တော်တော်လေးယောဂတော်တော်လေးကိုတော်တော်စိုးနေတဲ့အနေအထားမျိုးဖြစ်သွားပြီအဲ့ဒါနဲ့နောက်ဘုန်းကြီးနေ့လယ်ပိုင်းဘုန်းကြီး1နာရီလောက်လေရင်ဆင်းတာပေါ့နော်တခါကြီးရောက်တော့3နာရီလောက်ရောက်တယ်ရောက်တော့ဘုန်းကြီးတရားဟောပေးတာဟောပေးပြီးတဲ့အခါကျတော့အဲ့ဒါနဲ့ဘုန်းကြီးကဘာဘုံဘုံစစ်ကြီးမှညတရားဝတ်သွားလိုက်အောင်မနော်တင်ပါဗျာသွားဟောတော့ပြန်လာဘုန်းကြီးညတညလုံးဟောပေးတယ်ဟောပေးပြီးတဲ့အခါကျတော့ဒါနဲ့ဘုန်းကြီးတရားဟောပြီးတော့မှဘုန်းကြီးတားလည်းပင်မနေလေပင်မနာကဲဘဘကြီးဘုံခဏလေးကြောင်းပြန်နားမယ်နော်နောက်တစ်နေ့ကျတော့ဘုံလာပြီးတော့မှကျေးဇူးဆက်ပဲဘဘရဲ့ဝမ်းသာလိုက်တာဘုံပြရဲ့အခုလို့တပြီးတော့ရှင်မြတ်တန်းနေတဲ့ကျရှင်မြတ်ကြောက်ပြီးတော့ချိမြောက်ပြီးတော့အများကြီးဝမ်းသာပါတယ်ခင်ဗျအဲ့မှာဆရာဝန်ဆရာမကြီးတွေကပြောတယ်ရက်ပိုင်းမဲ့ခြံတော့တယ်တဲ့မှန်ပါတယ်ရက်ပိုင်းမဲ့ခြံတော့မှန်တယ်ဒီရုပ်စစ်ရင်ကကြည့်ရတာမှန်တယ်ဒါပေမဲ့လည်းပဲဘယ်လိုပဲဖြစ်တင်မဲ့လူကတော့တရားမှာပါပဲခန္ဓာရှိတာဟုတ်ကွနော်တိုးတော့တရားလေးနဲ့တွားနိုင်အောင်ဆိုတော့ဘုန်းတော်ကြိုးစားရတယ်အဲ့မှာသားသမီးတွေလည်းကြိုးစားဘုံဘုံတော့ကြိုးစားနောက်ဆုံးကျတော့သူဘာပြောလာလဲဆိုတော့တနေ့မှမနေ့ပိုင်းလေးပေါ့ဖုံးပြောလာတယ်ဖုံးမရရဲ့တပည့်တော်လေးတဲ့တရားနဲ့တော့ရှက်တောင်ရှက်လာပြီဗျာတဲ့ဟင်ဘာလို့ရှက်တာရှင်များစဉ်းစားကြည့်လေတဲ့မင်းတဲ့ဥပမောနဲ့ဖះเจ้าကနေလည်းတက်လိုက်တာကုသိုလ်ကောင်းမှုတွေလည်းအများကြီးလွတ်လိုက်တာဓမ္မတပည့်တွေကိုလည်းပဲအများကြီးကြိုးစားပြီးဆောင်ရွက်ကြတယ်နေ့စဉ်နဲ့အာသင်ကတရားတွေအားထုတ်သူများတွေကထင်မှာပေါ့ဥပမောကြီးကုသိုလ်ကောင်းမှုတွေတော့လုပ်တာဘာဝနာကမ္မနာတွေလောက်လုပ်တယ်တရားတွေတော့ထိုင်လာတာဒါတော့အားထုတ်လာတာနိဗ္ဗာန်နဲ့နီးပေါ့အရိယာတော့ဖြစ်ပေါ့သူတို့ကောင်းတရားတော့ဖြစ်ပေါ့သူတို့စိတ်ထဲမှာပြောကြဆိုကြဆွေးနွေးကြမှာပေါ့ဗျာထင်ကြမှာပေါ့သူတို့အထင်မှာတဲ့ရှင်များကြီးတဲ့ဒီပြီးတော့ကိုယ်ဆရာနဲ့ကိုယ်တကာမကွယ်မောဒီတော့ပြောပြစင်နော်တဲ့ဝေဒနာပြင်းလို့အားကြီးတယ်ဗျာအသက်ခင်စာဝေဒနာပြင်းလို့နဲ့ဗျာတဲ့တခါလေးကျလို့စစ်ကလေးတဲ့ဟိုရောက်ဒီရောက်ကြောင်မရကြီးကိုပြစ်လို့ဖုံးမရရဲ့ဒီပြီးတော့အာနာပါနတော့ပြန်မထိုင်နိုင်ဘူးဗျာတဲ့ဝင်လေမန်းတော့ထွက်လေမန်းတော့ဒီတော့မတိနန်လောက်အောင်ကိုဝေဒနာတွေပြင်းထန်နေတယ်ဗျာခုခေတ်ကအဲ့ဒါကိုကြော်လွှားနိုင်အောင်ဆိုတော့2နိုင်3နိုင်5နိုင်10နိုင်15နိုင်ထိုင်နေကြတာမရှိဘူးလားတခြားစီတော့သူထိုင်နေတာထိုင်မယ်တကယ်တမ်းသေချိန်မှာဆိုတော့ရှုချက်ကျမ်းမာရေးကောင်းတော့ရှုချက်လုတ်သမျှသေချိန်မှာအာနာပါနလေးတစ်ချက်တောင်မှဝင်လေတောင်မနှဲရှုများထွက်လေလို့မနှဲချဒါတော့မနိုင်လို့အောက်ဆီဂျင်တက်ပေးထားရတာရှင်းလားမဆိုင်မှုရောက်ကြတော့အဲ့ဒါသူအလေးချစ်လို့ရင်တော့လုတ်ပေါ့နော်မဆိုင်မှုဒါမှသေချိန်မှာအဓိကအရေးကြီးတာညံဝင်ဖို့ပဲဘာဝင်ဖို့ပဲလဲဟုတ်တခါကြီးကအဲ့ဒါဖုံးမရရဲ့တဲ့တပည့်တော်လေးတဲ့ရှက်တော်ရှက်လာတယ်ဘာလို့တခါကြီးရဲ့အာနာပါနာလေးတောင်ပြန်မထိုင်နိုင်လို့ရှက်တာပေါ့ဗျာတခါကြီးရဲ့ဒီချိန်မှာအာနာပါနာပြန်ထိုင်ရမလို့တခါကြီးကဘယ်သူကပြောတော့တခါကြီးဖုံးဖုံးပြပြမယ်နော်
အရှင်အတ္တစီဘုရားရှင်ကိုတော်မြတ်ကြီးကိုကြွလာတော့အရှင်အတ္တကျွမ်းမကြီးဝေဒနာဖောက်ပြန်နေတယ်အခုတခါကြီးဖုံဖုံကိုရှောက်တဲ့စကားလေး तू ရှောက်ဘူးတဲ့မှတ်သားယောဂတို့လူတိုင်းကအချိန်တိုင်းမသိဘဲနဲ့သိမလားလာမယ်နော်လာမယ်ကြောင်ကရနဲ့ယောဂတို့အဲ့ဒီဝိပဿနာခန္ဓာဉာဏ်ကြောင့် Nistic technology ပဲကြက်နမရထားရင်လေဟိုအာနာပါနပြန်ထိုင်ရမှလို့ဟိုဇံပြောလို့ပြောဟိုကုသိုလ်လို့ပြောလို့ပြောဟိုပြောဒီပြောရှောက်ပြောမယ်နော်ဘယ်ဟာမှမထီဘူးနော်တတိတာအဲ့ဒါမထီမိဘူးအဲ့ဒီချိန်မှာဘုန်းကြီးပြောတာမဟုတ်ဘူးဘဘကြီးအရှင်အတ္တစီကိုမြတ်စွာဘုရားဟောတဲ့တရားလေးတစ်ခုရှိတယ်ဘဘတူချင်းလို့ညဖုံဖုံပြပြမယ်အဲ့တော့အရှင်အတ္တစီကအဲ့ဒီကျမ်းမာရင်မကောင်းတော့အာနာပါနကိုပြန်ထိုင်လို့မရပါဘူးဆိုဘုရားရှင်ကိုတော်မြတ်ကြီးရှောက်တော့ဟာချက်သားအတ္တစီအဲ့ဒါကတမထတမာတိငါဘုရားရှင်ကိုတော်မြတ်ကြီးဖြစ်စေချင်တာကဝိပဿနာတမာတိဘာတမာတိလဲဟဲ့ဝိပဿနာတမာတိဆိုတာကချက်သားရဲ့အခုနာတုံချင်းကြိုက်ခဲ့နေတာကြီးကိုဩဒါနာတာတုံနာထုံနာကျင်နာကြိုက်တာကြက်တာကြီးကိုသိနေတာကတော့တတိပေါ့ကွာတဲ့အဲ့ဒီပေါ်မှာဒီနာထုံချင်းကြိုက်ကြီးကိုကြည့်ပြီးတော့မှဩဒါခန္ဓာရှိနှိမ့်ဆက်ခံတာပဲဩလာပြီဗါတယ်လေရဲပြောပြန်ပြောခန္ဓာရှိလို့ဆိုခန္ဓာလို့သိရင်ဒိဋ္ဌိပြုတ်တယ်ခန္ဓာရှိလို့နှိမ့်ဆက်ခံတာပဲလို့သိလိုက်တော့ဝိသိကိစ္စသိတယ်ခန္ဓာပေါ်ဘာရောက်ဟဲ့ဘယ်သူလဲနှိမ့်ဆက်ခံနေရတာရဲပြောဘယ်သူလဲနှိမ့်ဆက်ခံနေရနှိမ့်ဆက်ခံနေရတဲ့ခန္ဓာကြီးကမှသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာလို့သိလိုက်တော့ငါကောင်သူကောင်ဆွဲတဲ့ဒိဋ္ဌိလာအောင်မလားဟာဘယ်သူပြုတ်တာပါလဲဒိဋ္ဌိပြုတ်တာဘယ်သူပြုတ်တာလဲဒါကြောင့်ယောဂီတို့ရေအခုအချိန်မှာပဲပြပြသွားရင်လာရင်ပြပြဟောအိယာပြကရောက်သွားတဲ့အချိန်မှာပြပြအောက်နာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီဟဲ့ဘာရှိလို့နှိမ့်ဆက်ခံဒါခန္ဓာရှိလို့နှိမ့်ဆက်ခံတာပဲဝိပဿနာရှိယောဂပြောင်းမလို့ဘယ်သူပြောမယုံနဲ့နော်ဒီနည်းနဲ့အားတလို့ယောဂပြောတာဒီနည်းနဲ့အားတလို့ယောဂပြောတယ်ဆိုတို့မြတ်စွာဘုရားပြိဋိဘံဆိုတော့ယောဂတွေမခံစားဘူးလားအမြတ်စွာဘုရားတရားအမထုတ်ခဲ့လို့လားစဉ်းစားဗျာကိုပြောတဲ့စကားဘယ်ရောက်လို့ရောက်မှလည်းမသိဘူးတချို့ကဒီနည်းနဲ့အားတလို့တဲ့ယောဂဝေဒနာပျောက်ကင်းသွားတယ်ဒီလိုဘုရားမဟောဘူးဗျာရုပ်ရှိယောဂရှိမှရုပ်ရှိမှရှိမှဟိုဘယ်နည်းနဲ့အားတလို့ယောဂပျောက်သွားပါဘယ်နည်းနဲ့အဲ့ဒါတာဝကစုဆောင်းလို့ဆိုတာမှန်တက်လိမ့်နေကြတာအဲ့ဒါတွေကမဟုတ်ဘူးရှင်းလားဟိုရေစွန်းစားလို့တက်လို့စားလို့ဟိုစွန်းစားလို့ဒီစွန်းမစားလို့ကမညံရတာလို့ဖုန်ညံရလို့ယောဂပြောက်လို့ဘာမှမဟုတ်ဘူးနော်အဲ့ဒါတွေသတိထားအဲ့ဒါလူလိန်နေကြီးပဲအဲ့ဒါတွေပုံမလင်းလင်းပြောပြတာနော်ဘာသာရေးနဲ့လိန်စားနဲ့တူအများကြီးဖေဖို့ဘောကနေလိန်လို့လိန်ဟိုမှာလိန်လို့ဒီမှာညာလို့ညာပြီးတော့ကြည့်လိုက်ရင်ပရိယတ်တိနဲ့လည်းမညီသာသနာနဲ့လည်းမကိုက်ထေရဝါဒလမ်းကြောင်းကလာလိုက်လည်းမဟုတ်တတိသားဗျာဒါပြက်သားပြောတယ်ဆိုတာယောဂတို့မုန်းလို့လားချစ်လို့လားအလမတန်ချစ်လို့ပြောနေတာရှင်းလားဘလောက်ချစ်တယ်လဲဆိုစားပြီးတော့အံကျွေးခြင်းနဲ့ဟဲ့စားပြီးတော့မှလည်းစားမလားလို့အဲ့ဒါပဲသူများချစ်လို့ကျွေးပါမယ်ဆိုတော့မစားဘူးတဲ့စေရနာလူတိုင်းနဲ့မတန်ဘူးကဲကောင်းပါပြီတားလိုက်တော့ဒါပေမဲ့အားလို့တော့ပြက်သားပြောတာတမ္မမလားအရေးကြီးလို့လားဒီဝိပဿနာနည်းနဲ့အားတလို့ဒီယောဂပြောက်လို့ဆိုဖရားတော့မဟောဘူးအဲ့ဒါမျိုးရှင်းမရှိလားဘာဖြစ်လို့တော့ရုပ်ရှိရင်ယောဂရှိနေမြတ်စွာဘုရားလည်းပြိဋိဘံဆန္ဒဝန်ကိုက်ဝန်ပုတ်ယောဂမဖြစ်ဘူးလားအရှင်သာရိပုတ္တရာပြိဋိဘံဆန္ဒတွေးတွေမအာရဘူးလားဖြစ်တာပဲယောဂဝေဒနာတွေယဟန္တာအရှင်မြတ်ဖရားယဟန္တာတွေတော့မှယောဂနဲ့မကင်းမနဲ့ပြိဋိဘံဆန္ဒနဲ့ကြိုက်ကြတဲ့ပုဂ္ဂိုလ်ယောဂကဲနေတာအလကတာဝကစုဆောင်ရလို့ကမှန်ဗျရှင်းလားအဲ့ဒီဖော်ရှိုးတွေများလိုက်တော့တရားအတုတွေကများလာရင်တရားအစစ်တွေကိုယ်ကောင်မှာဆွတ်လို့ဘုံဘုံတို့ပြက်သားပြောနေရလို့မှတ်ပါအားလုံးသဘောပေါက်ပလားအဲ့တော့ယောဂတို့အဓိကပြောချင်တာကခန္ဓာပေါ်ပါရောက်ဖို့ဟာတမီးယောဂတို့ရေဒီလိုရှိရင်ဒီယောဂကြီးတက်တာတော့မဒီလိုပြောတာမဟုတ်ဘူးနော်ဒီလိုပြောတာမဟုတ်ဘူးယောဂတို့ရေနာတဲ့အပေါ်မှာငါဆွဲကင်းအောင်လို့နာတဲ့အပေါ်မှာခန္ဓာပေါ်ကိုပါရောက်ရတာလေအဲ့တော့ဘုရားရှိခိုးတော်မြတ်ကြီးအဲ့လိုဟောလိုက်တော့ဟောအတ္တစိကလည်းခန္ဓာပေါ်ပါရောက်အောင်လို့ဒါကြောင့်အောက်နဲ့ပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီနာလေးပေါ်လာရင်လည်းပူတာလေးပေါ်လာရင်လည်းခြေနာလေးပေါ်လာရင်လည်းဒီဘာရှိလို့နှိမ့်ဆက်ခံခန္ဓာရှိလို့နားလည်လိုက်ရင်ဘယ်သူပြုတ်တာလဲတတိပြောတာနှိမ့်ဆက်ခံတာဘာလို့ပြက်သားဆုံးပြနေတာဘယ်သူသေးတော့ဝိဇိကိစ္စတတိနဲ့ဝိဇိကိစ္စသိတဲ့ဆိုဘာသစ္စာသိတာလဲသမုဒိယသစ္စာသိတာသမုဒိယတို့ရဲ့ချုပ်ရငြိမ်းရသိညာကနိရောဓသစ္စာဘယ်နှချက်
အဲ့ဒီမှာဟောလိုက်တဲ့အခါကျအရှင်အာသတိအိုးဝမ်းသာလိုက်တာဗျာတပည့်တော်သဘောပေါက်ပါပြီဗျာတပည့်တော်ကအာနာပါနပြတ်မထိုင်လို့ဝမ်းနေနေတာဗျာအော်အခုတော့လည်းဟန်ကြပေါ့ဗျာဆိုတော့အဲ့ဒီမှာအရှင်အာသတိကခန္ဓာပေါ်ဘာရအောင်ပြန်လုပ်အဲ့တော့တခါကြီးဥပမာဘဘလည်းပဲအဲ့လိုပဲလောရမှာပေါ့အိုးဝမ်းသာလိုက်တာကျေးဇူးတင်လိုက်တာဗျာတပည့်တော်အာနာပါနပြတ်မထိုင်နိုင်လို့တပည့်တော်စိတ်ဓာတ်မကောင်းဖြစ်နေတာဖေဟာဟိုတော့ငါဒါလောက်အလုပ်တွေလုပ်တော့အခုချိန်ကျမှငါကြေအောင်ကြရကြီးဖြစ်ရပါမလားဆိုသူတို့စိတ်ဓာတ်မကောင်းဖြစ်နေတာဟန်ကြပြီဗျာတဲ့ဝမ်းသာလိုက်တာဗျာရှင်မြတ်နဲ့တွေ့ရတာဝမ်းသာတယ်ဗျာကျေးဇူးတင်ပါတယ်ဗျာတပည့်တော်လေအခုတည်းကစပြီးတော့မှရှင်ဗျာနှိမ့်ဆက်တာတော့ငကိုတော့တိတာပေါ့ဗျာတခါအာနာပါနပြန်မထိုင်လို့ဝမ်းနေတဲ့အချက်ကလေးပေါ်လာလို့အခုတော့ဒီတော့သိပြီဗျာအာနာပါနလည်းပြန်ထိုင်စရာမလိုတော့ဘူးခန္ဓာကိုယ်ကပြည့်နေတဲ့ယောဂဝေဒနာဒီလိုရှုလို့ဒီယောဂကြီးတက်တာသားမှဒီလိုလည်းမဟုတ်တော့ဘူးဆိုတော့နားလဲသွားပြီဗျာသူကသူဘလောက်နာကြလောက်နာကိုယ်သာနာ၍စိတ်မနာစိမ့်နဲ့ဟောနကုလမာတနဲ့နကုလပိတာဟောတာလေကိုယ်သာနာ၍တေခါနိယောဂဝေဒနာကမနှိမ့်ဆက်လားနှိမ့်ဆက်မလားနှိမ့်ဆက်တော့မနာပဲတော့နာမလားကိုယ်သာနာ၍စိတ်မနာဆိုတော့ခန္ဓာရှိလို့နှိမ့်ဆက်ခန္ဓာပါလားဆိုငါမှပြမပြရဆိုစိတ်တွေနာအောင်မလားမနာတော့ဘူးကိုယ်တော့နာတယ်စိတ်တော့မနာခန္ဓာပေါ်ဘာရောက်လို့โอ้ယောဂတို့တကယ်မလို့ကိုယ်တေဂာနိယောဂဝေဒနာပြင်းထန်နေတဲ့ကြောင့်ကိုအနိကတရားနဲ့စောင့်ရှောက်မှပုဂ္ဂိုလ်ရှိဖို့မလိုဘူးလားဟဲ့ဒါကြောင့်အရိယာဖြစ်နေသိခြင်းနဲ့ဆိုနံပါတ်1ဘုရားဟောတဲ့ဗာတရားသစ္စာတရားနံပါတ်2ဘုရားရဲ့တပိသတာဝကဟောပေးတဲ့ဗာတရားသစ္စာတရားအရိယာဖြစ်နေသိခြင်းရဲ့ဗာဖြစ်နေသိခြင်းလဲနံပါတ်1ကဘုရားဟောတဲ့သစ္စာတရားနော်နံပါတ်2ကဖရာရဲ့တပိသတာဝကဟောပေးတဲ့သစ္စာတရားဟောနံပါတ်3ကခန္ဓာပေါ်ဘာရောက်လို့ကိုယ်တိုင်ခန္ဓာပေါ်ဉာဏ်ရောက်ရှုမှတ်ပွားများအတုပြီးသိမယ်ဆိုရင်လည်းအရိယာတို့ရဲ့သိခြင်းဟောဘာကြီးသိခြင်းအရိယာပြည့်နဲ့သိတတ်အောင်သိပြီးဘယ်နှမျိုးလဲတစ်ဘုရားဟောတဲ့ဗာတရားဘုရားဟောတဲ့သစ္စာတရားဓာတ်ရိုက်နာပြီးသိမယ်ဆိုအရိယာတို့ရဲ့သိခြင်းနံပါတ်2ဘုရားရဲ့တပိသသာဝကဆရာတော်တန်တော်များဟောကြားပေးတဲ့ခန္ဓာဉာဏ်တရားသစ္စာတရားဝိပဿနာတရားကိုနာကြားမှတ်သားပွားများအတူသိရမယ်ဆိုရင်လေအရိယာတွေရဲ့သိခြင်းနံပါတ်3ဆရာတော်များနဲ့မတွေ့မိလိုက်ရင်လေအခုတည်းကအလေးကျင့်လို့တာခန္ဓာပေါ်ဘာရအောင်လုပ်ဟောခန္ဓာဉာဏ်ရောက်ပြီးတော့မှရှုမှတ်ပွားများအတူသိမယ်ဆိုလဲဘာဤသိခြင်းဟောသိနိဗ္ဗာန်မျိုးပါလေဘာဖြစ်နေသိတတ်အောင်လဲရပြောဘာဖြစ်နေသိတတ်အောင်နားလဲဗလားရှင်းလားဒီဉာဏ်လေးတွေများသိမယ်ဆိုလို့ရှိရင်ရှုမှတ်ပွားများအတုသိရမယ်ဆိုရင်တော့တာမန်သိခြင်းလားအရိယာတွေသိခြင်းလားဒီသိနည်းနဲ့သိမှယောဂတို့ကြီးဖြစ်ကြတဲ့များအာဟုတုကြီးအနန္တကိုပယ်တတ်နိုင်တာဟာလည်းပဲဒီဉာဏ်ကပဲပယ်တတ်နိုင်ဒီခန္ဓာကြောင့်သစ္စာဉာဏ်ဒီဝိပဿနာဉာဏ်ကပဲပယ်တတ်နိုင်လိမ့်မယ်လို့ဆုံးဖြတ်ပါရှင်းလားနားကောလေဗလားဟေးဒါကြောင့်မလွဲမှတ်တယ်အားလုံးဟာတူတူကိုအသက်ငယ်အသက်ကြီးဟုတ်ပါလားနော်သိကြရတဲ့အမျိုးတွေဆိုတော့ခန္ဓာပေါ်ဉာဏ်ရောက်သစ္စာသိမြင်တတ်ရင်ဘယ်ချိန်ဘယ်နေရာဘယ်ယောဂနဲ့သိကြောက်စရာလိုအောင်မလားဟောခန္ဓာပေါ်ဘာရောက်ထားလို့သိနည်းဘယ်နှမျိုးသိနည်း3မျိုးခွက်တိပါဆိုတော့ဂဏိတရားကိုနာကြမှတ်သားပြီးမိမိတို့ဘာနှုတ်သားဘယ်သူမှမထိခိုက်စေနဲ့နော်တက္ကနာပြရလူဘဝအနှစ်ရှိအောင်ကြိုးစားကြတန်ဖိုးရှိတဲ့ဘဝမှာအနှစ်ရှိတဲ့လူသားတွေပြအောင်ကြိုးစားမရပွားများအထုတ်ပြီးနေရကြပါစို့လို့တိုက်တွန်းရေးနာယီကြော်သွားလို့တော်ကြအောင်ဆိုဗျာဓမ္မဘုရားလူတော်မူများစက္ကလူတော်မူပြုပါရန်ခြေစုံဥကယူသေးစွာ၆ထားပါဗျာဥမြင့်တော်တော်တိမိသားစုကန္နလက်မဓမ္မဘုရားလူတော်မူ2 သိန်းကျပ်စက္ကလူတော်မှာဗျာလူတော်မူများကိုတားဖြစ်သူကိုမိုးရံပိုင်မှစက္ကလူတော်မူပြီးကပိယတာရကဖြစ်အကျိုးတော်ဆောင်ဥအောင်မြင့်မှလက်ခံဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါရဲ့
ကဲလက်စရာဧကာမကံ ဤကောင်းမှုကို စေတနာတိသစ္စာတိသောဘောဓိဉာဏ်ဤအာကြည်သောအထောက်ပံ့သည်ဖြစ်ပါစေတည်းသာဓု သာဓုသာဓုပါဗျာညစီစက္ကလူရန်သောလူချင်းမိသားစုများဖြစ်ပါရဲ့ဗျာကိုလွန်တော်ကြပြီဖြစ်တဲ့မောင်ကျော်စောမောင်တီဟာမောင်သူရထွန်းနေမောင်လာတို့ဟာကြည်စု၍ကိုတက်နိုင်မဏိတာမိသားစုချစ်ရက်ွက်မှညစဉ်ဓမ္မဗုဒ္ဓလူတော်ငွေ9000ကျပ်ပါဗျာမိခင်ကြီးတိုတင်လာမူတာ၍ကိုဘိုးလုံးမမီမီမောင်နှမတစုမှညစဉ်ဓမ္မဗုဒ္ဓလူတော်ငွေ2000ကျပ်ပါဗျာကိုလွန်သူဖခင်ကြီးဥဝီယာရည်စု၍ကိုအောင်မစောတိရိမိသားစုစတီလမ2000ကျပ်နေ1000ကျပ်လူချင်း6ဦး9000ကျပ်လူချင်း4ဦး3000ကျပ်လူချင်း2ဦး2000ကျပ်လူချင်း1ဦးနေယနေ့ညတရားနာကြွရောက်လာကြသောဓမ္မမိတ်ဆွေများနှင့်ပေါင်းစုစက္ကလူတော်ငွေပေါင်းအပြင်12သိန်း9200ကျပ်ဖြစ်ပါရဲ့ဗျာလူတော်ငွေများအားကျိုးတော်ဆောင်ဥညွန့်အောင်မှစက္ကလူတန်းပေးပါရန်လေးစားစွာပန်ကြားပါတယ်သာဓုသာဓုသာဓုပါဗျာဓမ္မယောင်ကြီးကုသိုလ်ပြုတဲ့မှာဓမ္မဗုဒ္ဓလူတော်ငွေ9သိန်းကျပ်စက္ကလူဓမ္မရဲ့ဗျာလူတော်ငွေများအားကျိုးတော်ဆောင်ဥတင်အောင်မှစက္ကလူတန်းပေးပါရန်လေးစားစွာပန်ကြားပါတယ်သာဓုသာဓုသာဓုပါဗျာရှင်ဤညအများကောင်းမှုဖြင့်ပေါင်းစုစက္ကသောလူတော်ငွေစုစုပေါင်းမှာ19သိန်း9200ကျပ်ဖြစ်ပါရဲ့ဗျာဝိယဝိဇ္ဇအဖွဲ့များအားအာဟာရဒါနခောက်ဆွဲကြောဖြင့်ကွယ်လွန်သူဘုကြီးအောင်မြင့်တန်အငြိမ်းအားကြီးစု၍ကျင့်ရည်သူမိသားစုမှလှူဒန်းပါရဲ့ဗျာတရားနာပြည်သူများအာဟာရဒါနအေးလူချင်းဖြင့်ဓမ္မယောင်ကြီးကုသိုလ်ပြုတဲ့မှလှူဒန်းကြခြင်းဖြစ်ပါရဲ့ဗျာယနေ့ညတရားနာပြည်သူတော်ကောင်းမိသားစုများအားအိမ်၌ပူဇော်နိုင်ရန်အတွက်ဖျားလူချင်းဖြင့်ဥဇော်တွေတော်မြင့်မြင့်ကိုင်မိသားစုရန်ကုန်မှလှူဒန်းခြင်းဖြစ်ပါရဲ့ဗျာရည်တန့်အာဟာရဒါနလူချင်းဖြင့်ဥဝင်းအောင်တော်မြင့်everyday မိသားစုများမှာရည်တန့်အာဟာရဒါနလူဒန်းခြင်းဖြစ်ပါရဲ့ဗျာလူဒန်းမှုစုစုပြီးဆုံးကြောင်းဖျားမဲပေါက်ပေးပါရန်ယူသေးစွာ၆ထားပါရဲ့ဗျာဘယ်နှမဲတော့တမဲလေးပါဗျာနံပါတ်ပေါက်မဲ့နံပါတ်ဖျားမယ် B 468ဖြစ်ပါတယ် B 468ဖြစ်ပါတယ်ဖျားပူဇော်မဲ့လူချင်းမိသားစုများခင်ဗျာဖျားကျွန်တော်များရည်စဲချပြီးမှကျွန်တော်များဖ
ပြန်ကြားရေးဌာန၌လာရောက်ပင်ဆောင်နိုင်ပါဗျာ ကဲရေးသက်သွန်ချအမြတ်တမ်းပေးဝရအောင်